မင်္ဂလာပါခင်ဗျာလူခွေစကားအတန်စီစဉ်ကနေကြိုဆိုပါရစေကျွန်တော်လူခွေစကားအတန်အနေနဲ့လူခွေဆိုင်ရာအကြောင်းအရာမျိုးမျိုးကိုပုံစံမျိုးမျိုးနဲ့ကြိုးစားပြီးတော့တင်ဆက်နေတာဖြစ်ပါတယ်အခုတစ်ခါကျွန်တော်တို့တင်ပြမယ့်အကြောင်းအရာကတော့အိမ်နှင်းအကျန့်ဖက်မှုကိုဥပဒေရှုထောင့်အမြင်နဲ့သုံးသပ်တဲ့အပိုင်းဖြစ်ပါတယ်ခင်ဗျာအရင်တော့ဆွေးနွေးခဲ့သလိုပါပဲအိမ်ထဲမှာပဲကျန်းဖက်တာဖြစ်ဖြစ်အိမ်ပြင်မှာပဲကျန်းဖက်တာဖြစ်ဖြစ်အကျန်းဖက်ခြင်းကအကျန်းဖက်ခြင်းဖြစ်ပါတယ်ဒါကိုကာကွယ်တားဆီးဖို့အတွက်တာဝန်ရှိပါတယ်နိုင်ငံတကာလူခွင့်ဆန်ခြင်းဆန်ညွန့်တွေမှာဆိုလို့ရှင်တော့အကျန်းဖက်ခြင်းနှိပ်စက်ခြင်းကိုလူခွင့်ချိုးဖောက်မှုအနေနဲ့တိတိကျကျပြတ်ထန်းထားပါတယ်နိုင်ငံအားလုံးလေးစားလိုက်နာဖို့တာဝန်ရှိတဲ့အပြည်ပြည်ဆိုင်ရာလူခွင့်ကြီးညာစာတမ်းအပိုက်၅မှာဆိုရင်မြေသူကိုမှနှိပ်စက်ညှဉ်းပန်းခြင်းမပြုရဆိုတဲ့အပိုင်းပါပါတယ်နောက်တစ်ခုကတော့အများပြည်သူရေးရနဲ့နိုင်ငံရေးဆိုင်ရာအခွင့်အရေး ICCPR စာချုပ်ထဲမှာဆိုလို့ရှိရင်အပိုက်9မှာတော့မြေသူကိုမှအကြမ်းဖက်ရအောင်ဆိုတာလဲထပ်လောင်းပြီးတော့ဖော်ပြထားပါတယ်မြန်မာနိုင်ငံကလက်မှတ်ထိုးထားတဲ့ကလေးသူငယ်အခွင့်အရေးဆိုင်ရာစာချုပ်ရဲ့အပိုက်19မှာဆိုလို့ရှိရင်ကလေးတွေကိုလိမ်ပိုင်းရုပ်ပိုင်းစိတ်ပိုင်းအကြမ်းဖက်ခြင်းလုံးဝမပြုရဘူးဆိုပြီးတော့ပြောထားပါတယ်ဒါနဲ့ပတ်သက်ပြီးတော့အစိုးရတွေကလည်းကာကွယ်တားဆီးဖို့တာဝန်ကိုလည်းဖော်ပြထားပါတယ်မြန်မာနိုင်ငံနောက်ထပ်လက်မှတ်ရေးထိုးထားတဲ့မတန်ဆွမ်းသူများအခွင့်အရေးဆိုင်ရာစာချုပ်ရဲ့အပိုက်15မှာဆိုလဲမတန်ဆွမ်းတဲ့သူတွေကိုအကြမ်းဖက်တာအမျက်ထုတ်တာစော်ကားတာတွေမဖြစ်ဖို့ကာကွယ်ပေးရမယ်လို့ဖော်ပြထားပါတယ်အမျိုးသမီးများဆိုင်ရာစာချုပ်ဖြစ်တဲ့စီဒေါ်စာချုပ်ထဲမှာအကြမ်းဖက်ခြင်းကိုတိတိကျကျမဖော်ပြထားပေမဲ့အမျိုးသမီးများပေါ်အကြမ်းဖက်မှုအတွက်ပံ့ပိုးပေးနေတဲ့လူမျိုးရေးဘာသာရေးပုံစံခွဲအစွဲတွေကိုလည်းအစိုးရကကာကွယ်တားဆီးပေးရမှာဖော်ပြထားတဲ့အတွက်နိုင်ငံတကာမှာအိမ်နှင်းကြမ်းဖက်မှုကိုလူခွင့်ရေးရချိုးဖောက်မှုဖြစ်တဲ့လူခွင့်ရကာကွယ်တားဆီးပေးရမယ်ဆိုတာဖော်ပြထားပြီးသားဖြစ်ပါတယ်ကုလသမဂ္ဂအဖွဲ့ဝင်နိုင်ငံတိုင်းစာချုပ်ကိုလက်မှတ်ရေးထိုးတဲ့စာချုပ်အဖွဲ့ဝင်နိုင်ငံတိုင်းကအိမ်နှင်းကြမ်းဖက်မှုပဲဖြစ်ပါစေအပြစ်မှကြမ်းဖက်တာကိုဖြစ်ပါစေကိုယ်တိုင်းပြည်တွင်းမှာအမျိုးသားအဆင့်သို့မဟုတ်နိုင်ငံတော်အဆင့်ကျွန်တော်တို့ဥပဒေတွေပြဋ္ဌာန်းပြီးတော့ကာကွယ်တားဆီးဖို့အတွက်တာဝန်ရှိပါတယ်။ဒါကြောင့်မလို့အိမ်နှင်းကြံ့ဖက်မှုကိုကာကွယ်တားဆီးရဲ့ပုံစံလေးတွေကိုကျွန်တော်တင်ပြသွားမှာဖြစ်ပါတယ်။ပထမဆုံးတစ်ခုကတော့နိုင်ငံနေမှာအိမ်နှင်းကြံ့ဖက်မှုကိုကာကွယ်ပေးတဲ့အိမ်နှင်းကြံ့ဖက်မှုကာကွယ်တားဆီးရေးဥပဒေဆိုပြီးတော့တည်တံ့တတ်မှတ်ပြီးတော့ကာကွယ်တာဖြစ်ပါတယ်။ဒီဥပဒေကတော့နိုင်ငံတွင်းမှာဖြစ်လေဖြစ်တာရှိတဲ့အိမ်နှင်းကြံ့ဖက်မှုတွေကိုကာကွယ်တားဆီးပေးရမယ်။ဒါကိုရာဇဝတ်မှုဖြစ်သတ်မှတ်ပြီးတော့ပြစ်မှုပြစ်ဒဏ်ရအရေးယူဆောင်ရမယ်လို့ဖော်ပြထားတာဖြစ်ပါတယ်။အဲတော့ဘသူကပဲကျူးလွန်တာဖြစ်ပါစေအိမ်နှင်းအကြမ်းဖက်မှုဆိုတဲ့အတိတ်ပဲအောက်မှာရှိနေတဲ့အချက်တွေကိုဒီအထူးဥပဒေပြဋ္ဌာန်းပြီးတော့ကာကွယ်ပေးတာဖြစ်ပါတယ်။ကျွန်တော်တို့နေထိုင်တဲ့အရှိတောင်အာရှ10နိုင်ငံအတွင်းမှာဆိုလို့ရှင်တော့နိုင်ငံ10နိုင်ငံမှာအိမ်နှင်းအကြမ်းဖက်မှုကာကွယ်တားဆီးရေးအထူးဥပဒေပြဋ္ဌာန်းထားပါတယ်။ကြံရှိတဲ့နိုင်ငံ2နိုင်ငံကတော့ဘရူနိုင်းနိုင်ငံနဲ့ကျွန်တော်တို့မြန်မာနိုင်ငံမှာတော့ဒီဥပဒေကိုတည်တံ့ပြဋ္ဌာန်းထားတာမရှိပါဘူး။အာဆီယံနိုင်ငံ10နိုင်ငံအတွင်းမှာအိမ်နှင်းကြမ်းဖက်မှုကာကွယ်တားဆီးအထူးဥပဒေကိုစတင်ပြဋ္ဌာန်းခဲ့တဲ့နိုင်ငံကတော့မလေးရှားနိုင်ငံဖြစ်ပါတယ်။1994ခုနှစ်မှာစတင်ပြဋ္ဌာန်းခဲ့ပါတယ်။2008ခုနှစ်မှာတော့ထိုင်းနိုင်ငံနဲ့ဗီယက်နမ်မှာဒီဥပဒေကိုနောက်ဆုံးပြဋ္ဌာန်းခဲ့တာရှိပါတယ်။ဖြစ်နိုင်ငံမှာပြဋ္ဌာန်းခဲ့တဲ့ဥပဒေလေ့လာတဲ့အခါမှာတနိုင်ငံနဲ့တနိုင်ငံမတူညီကြပါဘူး။တချို့သောနိုင်ငံတွေမှာတော့အိမ်နှင်းကြမ်းဖက်မှုကဘသူ့ကိုပဲကျူးလွန်တာဖြစ်ပါစေအမျိုးသမီးတက်ကြီးရွယ်ဦးကလေးသူငယ်လိင်စိတ်စသည်ဖြင့်အကုန်လုံးကိုကာကွယ်ပေးထားရှိပါတယ်တချို့နိုင်ငံတွေမှာတော့အမျိုးသမီးကိုအိမ်နှင်းကြမ်းဖက်မှုကိုပဲတတ်မှတ်ပြီးတော့ကာကွယ်ပေးထားတာကိုတွေ့ရပါတယ်မြန်မာနိုင်ငံမှာအခုချိန်ထိအိမ်နှင်းကြမ်းဖက်မှုကာကွယ်တားဆီးတည်တံ့ဥပဒေမရှိသေးပါဘူးဒါပေမဲ့အိမ်နှင်းမှာပဲဖြစ်ဖြစ်အိမ်ပြင်မှာပဲဖြစ်ဖြစ်လူတစ်ယောက်ကနောက်ထပ်လူတစ်ယောက်ကိုအကြမ်းဖက်တာနာကျင်စေတဲ့အမှုဆိုလို့ရှင်တော့ကျွန်တော်တို့နိုင်ငံသားအားလုံးကာကွယ်ပေးထားတဲ့ရာဇတ်ကြီးပုံမှန်အရာအကာအကွယ်ယူလို့ရပါတယ်ဘလို့ဖော်ပြထားလဲဆိုတဲ့အကြောင်းကိုတော့ရှင်းနေတူးလဲဖြစ်ဥပဒေပညာရှင်တူးဖြစ်တဲ့ဒေါ်ဇာလီအေးကိုတွေ့ဆုံပြီးတော့မေးမြန်းထားပါတယ်ဒ
Jema garo dialo toshini dozali iba. Jema ni ne yasadachi uriba. Najinsi mu cha ne chinte bia suinu lubare. Najinsi mu ubri bia lancha kupo ma tonya tsa kupo ma tonya tonsa shiti tushia ma apje bare. Yasadachi uriba. Najinsi mu ubri bia lancha kupo yibonya apje. Taman najinsi mu apienta najinsi mu. Lena pi najinsi mu. Lena pi apienta najinsi mu. Sa shiti pi limu kwe cha na bare. Po ma tonya tsa kupo ma yidu maso utiyo do tu aku inga najin au. Tumho, anak yoga suka ang tumho cina ang pulau desole. Tuduh di, najis semu ko pulau di ni ikut piatan tabare. Pemah tu yang nasema, lugu tengkoce, lui nyasi tepapa ko amye mami ang pulce, lui nat tepapa ko amye maja ang pulce. Kola enga asi amye tekuku ko, coba piasi ang pulce. Kola enga asi amye tekuku I enga ko piasi cie tumho amye chote ang pulce. Ugang ko piasi, nyana ko piasi amye yau sempia pi ang pulce. Ayogo tuma ho tuha go jo akwe ang pisi, tenglue ang pisi piu chin. Atakko andie pisi ang tuma ho na jin kanyare du di. Ya pao na se adun wira na kanyare ang tuma ho na jin si ang piu chin du gu. Apienta na jin si mu apie pia tan ta la pia baare. Na jin si mu ha dong do lena pia ju lo ni. Dama na jin si mu adua. Pongma tongya na sa tongya dene ti. Tao nan da miu miu pisi. Mwe jat da ting ti ng wira pisi. Daniya long pisi chama ya ma pipi. Apienta na jin si mu adua. Pongma tongya na sa ngā ya. Kona ni ti tao nan da miu miu chama ya mi apie. Mwira le chama nai ne lu pia tan ta baare. Na jin si mu ha. Ta sha to lana. Mi atse tri san lu pia julon de su li. Dama na jin si mu adua. Pongma tongya na sa li ya. Mi du ma su. Da u diao to tu a. Mi mi alu liao na jin si li. Tu du go. Tong ni tiap tahun ada miu-miu pisi, mui-ran pisi, dan ni yang long pisi, cuma yang mah pibiro. Apa yang tanah jenis mu tu, hidu musu tu udiau tau tu a, mimi alu liang. Apa yang tanah jenis ni, tu tu go tahun ni nasi pisi, sen ni tiap tahun ada miu-miu pisi, cuma yang mah ibi, mui-ran le cuma nangde lupa tan tabare. Di bawah mah tong yang nasi caw, tong yang nasi liru ba, sekaya mian ha, tak duni ba, duni biro. Di bawah mah Tongya nasali ba, pongma tongya tongzali ma apa asa, pongma tongya tongzanga ma apa hulagao, tama najinsi mu asa, apienta najinsi mu hulagao, sadamyata kwa cha baare. Yodiye ajije dhota tra ao piu mujao najinsi mu pili, pongma tongya tongzali iya, talati taunan da miu miu pisi, ngadao ti nguiran pisi, daniye long pisi, chamaya ma pipi, apienta najinsi mu dwa, pongma tongya tongzanga iya, lini ti taunan da miu miu pisi, Na teng ti ngui ran pi si, dan na yen long pi si cha me ya me lu pia tan ta ba le. Tiya du ji ga ta le, apien ta na jin si mu miang ma miang gu song pia nai da pi ba le. Sepa san ya siya wen lu ga ro, song pia cha cha ya ma ho be, ti mien cha bi nai jang tiya yung miang la sui, apai chao ya na sang a ma pia tan ta la pi ba le. Nyama na nga ha, ingli yu ya ubri, common legal system gu, jen dong na pi te dwe jang ma lu, tiya du ji I ti mien yu sa cha, sin jin dong tiya ha, ya sa wu mu I, bi ma chi kan pi jang ten pia sui nui lu ba le. A long gu tu we ji su di ma le shi. มาเนี่ยงาพี่พี่สัญญาลูกคุยเจียสารเนี่ยมีดมีสัญญาสาจุกลิ้นตุงเงาคุยสัญญาสาจุกมาตั้งส่วนตุงเงาคุยสัญญาสาจุกต้องกูเล่ามาเยี่ยชุดอะไรด้วยที่เจ้าอย่างเดียวปีเรื่องมาอันมีดมีอุบลีกลิ้นตุงเงาคุยอุบลีมาตั้งส่วนอุบลีสูบีรอเปลี่ยนรูปจากทั้งยาบาร์เลยและสิ่งที่มาจากทั้งทั้งเลยกลิ้นตุงเงาคุยสัญญาสาจุกเท่ามาเลยยามาเนี่ยมาสิ่งกลิ้นดีกูในเส้นเงี้ยมันจีน จำเป็นเช่นประตูมาจุลลุมยาบ่าวมีตาสุเลจุลลุมยาดุลุเสียสยามาเรื่อยในเสียงยิ้มมันจีลุลุมยาอุสุราจะทันท่าวะเลยยามาเนี่ยงาไปทับบีรอจะทันท่าเลยมาตั้งส่วนดูคุยเสียงยาอุบลีเรามาสูรุษเลยมาตั้งส่วนเนี่ยดูเรียวสิบปีหกปีเลยไม่เสียงยาจำเป็นตาเรียอันยาทุกตาเรียมาเพียงกาวยตาสีปีท่าวะเลยนอกจากคุยว่ารอยิ้มเสียงยิ้มมีมีอาบ่จำเป็นมุตาสีอุบลี ปูโวลอบเช่นไรที่อุบลยาคุ้นชินที่รอยิ้มสวยได้ปะแต่เมื่อยิ้มสวยเห็นมาอาจารย์พันบุษราได้เป็นกูเลยที่จะพบเจอท่าวะเลยแต่เช่นนี้มาเลยไอ้หนุ่ยอาจารย์พันบุษราเลยที่จะได้เป็นพบเจอท่าวะเลยไอ้รอดเกลือมีาที่อุบลอยู่เปียท่านไหนเงี้ยลูกศิษย์ยามาบีมาอันยศมีมีาบ่ไอ้หนุ่ยอาจารย์พันบุษราเลยที่อุบลยากาเวปีมาเช่นไรแต่เป็นเมื่อที่อุบลตรงกูอ่ะอันยศมีเดียวกาเวปีบาร์เลยก็เลยตรงเงี้ยเดียวกาเวปีบาร์เลย Mata sana duri kagwe pibare. Tapi me, tajiwe uri, lenzi,
ตีตั้งกากวยไปได้อเส้นที่รอไม่อยากสิที่บ่าวครับเนี่ยอกูติปะตัวดาก็รอနိုင်ငံတကာဥပဒေတွေနိုင်ငံတကာလူခွင့်စာချုပ်စာတမ်းတွေမှာအိမ်နှင်းချက်ဖက်မှုဘယ်လိုယူဆထားလဲမြန်မာပြည်မှာရှိတဲ့နိုင်ငံတော်ပြထန်းထားတဲ့ဥပဒေတွေမှာရောအိမ်နှင်းချက်ဖက်မှုပတ်သက်လို့ဘာတွေရှိလဲဆိုတော့ဥပဒေရှိတော့မှာဖြစ်ပါတယ်ဥပဒေတွေရှိုံနဲ့မလုံလောက်သေးပါဘူးကျွန်တော်တို့အများဆုံးကြုံတွေ့ရတာဥပဒေကိုလက်
ကျွန်တော်တို့လူခွင့်ရေးစကားတန်စီစဉ်တာနေကျိုးစားပါတယ်ကျွန်တော်လူခွင့်ရေးစကားတန်ကြားဖို့အတွက်လက်လမ်းမမီတဲ့ကိစ္စမျိုးတွေလည်းအများကြီးရှိတဲ့အတွက်ဥပဒေပြဋ္ဌာန်းရုပ်တစ်ခုလည်းမကဘဲနဲ့ဒီဥပဒေကိုလက်လမ်းမီပြီးအသုံးပြုနိုင်တဲ့တိုင်ကြားနိုင်တဲ့အကြောင်းကိစ္စလည်းအရေးကြီးပါတယ်ကျွန်တော်မြန်မာနိုင်ငံမှာတော်တော်များများကဥပဒေနဲ့ပတ်သက်ပြီးတော့ဘယ်လိုကာကွယ်နိုင်မလဲငါတို
ဒီလိုအထူးဥပဒေအရတိုင်ကြားနိုင်တယ်ဆိုတော့အားလုံးသိဖို့အတွက်ကျွန်တော်တို့ဥပဒေပိုင်းဆိုင်ရာပညာပေးမှုတွေမဖြစ်မနေလိုအပ်ပါတယ်နောက်ထပ်တစ်ခုကတော့ကျွန်တော်တို့လူတွေရဲ့အမြင်ပြောင်းမှုလိုအပ်ပါတယ်ကျွန်တော်တို့ပါဝင်ခြင်းမှာအကျန်းဖက်လို့ရှင်တော့တိုင်ကြားမှာသိတယ်အိမ်ထဲမှာအကျန်းဖက်မှုတော့ငါတို့နဲ့မဆိုင်ဘူးဆိုတော့အစွဲလမ်းနေရှိပါတယ်အဲ့တော့ကိုယ်လာပြီးတော့အကူအညီ
ate, damada, ubi lenami mu paima. Now tatacuaro. Dilomio tainjare kama, a miadon lacanishi, ubi sumui windani. Dane patabro tainjare, ya you are, ochoe, a pueri. La bido, tainja, mu, lacane, soya mode, a puezi, alumale, dike sao, a ye sang yellu, a seitari. Dane patabro, dia ubi po sangre, seitari, she would do a bari. Ero, generoe, the manning and chinia. A new jump and move, but do bet Juluna, Juluna, Pipsy. But do bet Kayana, Kayana, Pipsy. Cargo bin a ne, Ubudi can come a machibo, they don't know about it. Now that who are all, Ubudi go chibido. D Ubudi jibe, lagad we draw a tawilama mobile. D Ubudi go, let me out, low sound name, Bawinjim you. Let me out, low sound people dread, Lankin be me, Bawinjim you. Why won't Guni be it, Bawinjim you, she bull about it. So ya, Ubudi, cargo bin muye. Ubudi, let me out, why won't Guni be it, do the alo, Bubang, Savian Nima. အင်းနှင်းအကျံဖက်မှုတွေကိုကျွန်တော်တို့ပြပြအောင်လှုပ်ဆောင်တော့မှာဖြစ်တဲ့အကြောင်းတင်ပြရင်းနဲ့ညှို့ချုပ်အပ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်